ါရှင်ဒီကနေ့မှာဆွေးနွေးတာက recycle လုပ်ငန်းလေးတစ်ခုနဲ့ဆက်ပေးကြပါတယ်။တတူရညီမနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးမှာဒီကနေ့ခင်မှာဆိုလို့ရှိရင်အမိုက်နဲ့ပတ်သက်တဲ့ပြဿနာကိုရင်ဆိုင်ကြုံတွေ့ခံစားနေရပါတယ်။အဲ့တော့လူသားတွေဆုံးဖြတ်လိုက်တဲ့အမိုက်ရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုကျွန်တော်လူသားတွေအတင်းသက်ရှိတဲ့ဘဝအားလုံးကရင်ဆိုင်ကြုံတွေ့ခံစားနေရတာပါ။အဲ့တော့ဒီပြဿနာတွေကိုဖြေရှင်းဖို့နည်းလမ်းများစွာရှိတဲ့အထက်ကမှာအခုတတူညီမနိုင်ငံမှာဆိုလို့ရှိရင်လည်း recycle နည်းလမ်းကိုအသုံးပြုပြီးတော့လေယာလုပ်ငန်းဝင်တုံးရေးပိုက်တမျိုးကိုဒီတင်ထုတ်လုပ်နေပါတယ်။အဲ့တော့ဒီ plastic အမိုက်တွေကိုအသုံးပြုပြီးတော့လေယာလုပ်ငန်းဝင်တုံးရေးပိုက်ကိုဘယ်လိုဒီတင်ထုတ်လုပ်နေတယ်လဲဆိုတာတတူအတူတူလေ့လာကြည့်ရအောင်ပါနော်။ကတော့ဒီကုန်ញမ်းပစ္စည်းတွေပေါ့ကုန်ញမ်းပစ္စည်းတွေကျွန်တော်ဒီမှာဟိုကောက်တဲ့ဒိုင်လေးတွေရှိတယ်ဒိုင်လေးတွေရှိတယ်နောက်အကြီးသမားတွေရှိတယ်နောက်ကျွန်တော်ဒီလိုဆက်ယုံနေမှာအထည်ချုပ်ဆက်ယုံလိုဟာမျိုးတွေတက်မြောစာဆက်ယုံလိုဟာမျိုးနောက်မှဟို coffee mix ဆိုဟိုဘယ်လိုခေါ်လဲခောက်ဆွဲတို့လုပ်တဲ့ဆက်ယုံတွေမှာတို့ရဲ့စွန့်ပစ်ပစ္စည်းလေးတွေရှိတယ်အဲ့ဒါတွေကိုဒီဝယ်တဲ့ဒိုင်လေးတွေကဝယ်တယ်ဝယ်ပြီးကျွန်တော်တို့စီလာပို့ကြတာပေါ့လာပို့တဲ့အခါမှာဟိုတို့စီမှာပါလာတဲ့ဒီပစ္စည်းတွေမှာပဲအမေမတူတာလေးတွေပါတယ်ကျွန်တော်ကအဲ့ရအောင်ပထမဆုံးအဆင့်နဲ့ကျွန်တော်ဒီမှာလူအင်အား30လောက်နဲ့ကျွန်တော်ရွေးတယ်ကျေအမားတွေဖယ်ရတယ်တိတ်တွေဖယ်ရတယ်အထဲထဲမှာပါလာတဲ့အစာတွေပေါ့သူဒီမှာပါလာတဲ့ချို့အစာရေပေါ်ပေါ်နေကျွန်တော်တို့အဆင်မပြေဘူးရေအောင်မြုပ်သွားရင်တော့ကျွန်တော်အဆင်ပြေတယ်အဲ့လိုဟာမျိုးကျွန်တော်တို့ဖယ်ပြီးတော့ရွေးချယ်ပေးရတယ်အဲ့ဒီကနေမှဒီရွေးချယ်ပြီးဆိုလို့ရှိရင်တော့ဒါကျွန်တော်ကစပြီးတော့ဟိုကုန်ထုတ်လို့ရပြီပေါ့အဲ့ခါကျကျွန်တော်တို့ကနေဟိုမှာညီမတို့တွေ့ခဲ့တဲ့ဆက်ပေါ်မှာကျွန်တော်တို့ကွန်ဗေယာဘွားနေပြီးတော့တင်ပေးလိုက်တာပေါ့တင်ပေးလိုက်တဲ့ဆိုလို့ရှိရင်ကွန်ဗေယာနှစ်ဆင့်pressure နေပြီးတော့ခုတ်တာပေါ့နော်ခုတ်ပြီးတော့သူအမုံလေးတွေဖြစ်အောင်လှုပ်လိုက်တာပေါ့အဲအမုံလေးတွေဖြစ်လာတဲ့ဟာမှာကျွန်တော်စကူလုံးနေနဲ့ဆွဲတင် shotgun တွေမှာ shot ပြီးသွားလို့ရှိရင်ခြေမှာကြတော့ကျွန်တော်နောက်တစ်ဆင့်ရတယ်ကျွန်တော်တို့တဲခါတာပေါ့သူ့မှာပါလာတယ်အဲ့ရသူကအရွက်ဆိုတော့သူကနောက်ပျော့လဲပျော့တော့သူ့ထဲမှာဘလို့ short short ရေထဲမှာဘလို့ short short တဲထဲမှာမပြောင်းတဲ့အနစ်တွေရှိတယ်အဲ့လိုဟာတွေကခါဆက်နဲ့ကျွန်တော်အချိန်ဟောသူကမြန်တော့အများကြီးတုံးပြီးကျွန်တော်ခါချလိုက်တာအဲ့ဒီထွက်လာတဲ့ဟာမှာကျွန်တော်နောက်တစ်ဆင့်ကျွန်တော်တို့ပြန်ပြီးတော့ထပ်ရေသန်းနဲ့ပြန် short တယ်ကျော်ပြီးထွက်လာတဲ့ကောင်ကိုကျွန်တော်ကအခုကာတာကိုနောက်ဆုံးပြုတ်မှဆိုခုနောက်ဆုံးနီးပညာပေါ့သူတို့အချောက်ခံတဲ့ဆက်လေးတွေပေါ့ကော်ဒီအရွက်ကိုပြားလိုက်ပြီးအချောက်ခံတဲ့ဆက်နဲ့မှကျွန်တော်အချောက်ခံလိုက်တယ်အဲ့ဒီကထွက်လာတဲ့ဟာကိုမှကျွန်တော်ကြိုဆက်ထဲကိုကျွန်တော်ထည့်တာပေါ့ကြိုဆက်ထဲကြိုဆက်ကနေထွက်လာပြီဆိုလို့ရှိရင်တော့သူကဒီကျွန်တော်တို့ဟိုဒီကုံကြောလုပ်ငန်းမှာတုံးလို့ရတဲ့ပထမဒုတိယအဆင့်ပေါ့ဟိုကုံချမ်းပေါ့ကော်စီလေးတွေဖြစ်လာတာပေါ့အဲ့ဒီကထွက်လာတဲ့ကော်စီကိုမှကျွန်တော်ဒီဘက်ဆက်ထဲကိုယူလာယူလာပြီးတော့ဒီပိုက်ဆက်ထဲကိုကျွန်တော်တို့ကထည့်ပြီးသွားလို့ရှိရင်တော့ဒါကျွန်တော်တို့ကအခုဟိုစိုက်ပျိုးရေးမှာတုံးနေတဲ့အဆက်ချအရေပြန်ပိုက်ဆိုတဲ့ဟာကိုကျွန်တော်တို့ဆွဲတဲ့အဆင့်ပေါ့ဒီမှာဆိုတော့ကျွန်တော်တို့ရဲ့ကုံကြောအပိုင်းအပြီးသွားပြီပေါ့ကတော့ဒီလေခွက်တစ်ခွက်ထဲမှာရေသွင်းတယ်ဆိုရင်တေကသွင်းတယ်ဆိုရင်တဏီကုံမောင်းထားတာဒီခွက်ကြီးပြည့်တော့ထည့်တာအခုစနေကခုကြတော့ဖြစ်တော့စီကုံကြသေးတို့လုတ်သားတို့ရှားပါလာလေအချိန်လဲကုံကြတက်တာတော့အောင်လို့ဆိုပြီးတော့အခုကြတော့အချမ်းအစားတို့စနေတယ်ပေါ့ဒါကတော့ဟိုတခြားနိုင်ငံတွေကအခုနိုင်ငံကြီးတွေကပေါ့ဒါစမ်းသက်တည်ထွင်တာပေါ့ဥရောကတော့ဒါနောက်ကလိုက်လို့တာပေါ့သို့တော်လည်းပဲဗမာပြည်ထဲမှာအသုံးကြအောင်ပို့ပြီးတော့အဆင်ပြေအောင်ဒီမှာဟိုစမ်းသက်ထုတ်လုပ်ထားရတဲ့ရှိပါတယ်အေကားတခုထဲမှာရေသွင်းမယ်ဆိုရင်နိုင်10နဲ့ချီသွင်းရအခုဟာဒီလိုမဟုတ်ဘူးဒီပင်ကရေဘလောက်လို့လို့ရှိရင်ဒီမြောက်သက်ကင်းမှာမြောင်းပေါင်နေလောက်ထားရဆိုပါကွာတမီးအဲ့ထဲမှာဒီပိုက်လေးတွေခင်းလိုက်တယ်အဲ့ပိုက်လေးတွေခင်းပြီဒီမှာအတူကရေလွတ်လွတ်တယ်မှာဒီမှာအပောက်ကလေးတွေပါတယ်ဒီတစောင်းလေးတွေပေါက်တယ်အဲ့ကြဒီရေလွတ်တဲ့ခါကျအဲ့အပောက်ကလေးတွေဒီပိုက်ကလို့ခုံးသွားတာခုံးသွားကြရေကဒီလိုဖြာကြဖြာကြတော့ဒီအစ်စ်ပင်တွေပေါ်ကိုတိုက်ရထီးတယ်အဲ့တော့အစ်စ်ပင်ကဘာနဲ့တူနေဆိုတော့မိုးရွာထဲမှာအစ်စ်ပင်ရှိတယ်လို့ဆိုမိုးရေကြိုက်တယ်လို့သူကပို့ကြိုက်တယ်အဲ့တော့ကနားချက်ကတစ်ပင်ကြိုက်တယ်ဒုတိယချက်ကရေကုံတက်တာတယ်မြေကြီးထဲကိုတိုက်ရိုက်ခိုးမှစိတ်ဝင်သွားတဲ့ရေမရှိတော့လေသမားတို့ကအချိန်ငွေနောက်စီးမြိုင်းတက်တာနောက်ကအထွက်ပို့တိုးလာတယ်နောက်တစ်ခါယာတီမရွေးဆိုင်ပြိုးလာနိုင်တယ်ဆက်ယုံနေရဒီကောင်ကကျွန်တော်ရေစိုးကြိတ်တာ哦ရေစိုးကြိတ်တဲ့ခါကျတော့ငွေတွေကတအားထွက်တယ်ငွေတွေကတအားထွက်တယ်
ဆိုတော့ကျွန်တော်တို့အမြင်မှာတခလေးတွေအတွက်ကကျမ်းမာရေးတအားထိခိုက်တယ်နောက်ကျွန်တော်ကရေစိုးစုလည်းတအားဆုံးရတယ်တအားဆုံးတဲ့အခါကျကျွန်တော်တို့ဒီမှာကျွန်တော်တို့ငကိုရေးကကျွန်တော်တို့ဒီကျွန်တော်တို့ဗမာပြည်မှာရှိတဲ့ကျွန်တော်နီးပညာကျွန်တော်လျှော်တယ်အကျွန်တော်တရုတ်ပြည်ရောက်တဲ့အခါမှာကျွန်တော်တွေ့လာတဲ့အခါကျဒီဆက်ကိုကျွန်တော်သိတဲ့ဘောကြတယ်သူကရေစိုးလို့ရှင်လဲ recycle ပြန်လုပ်ပြီးကျွန်တော်သုံးလို့ရတယ်အဲနောက်ကျွန်တော်တရုတ်ပြောတဲ့အခါမှာအငွေ့တက်တဲ့စနစ်လည်းကျွန်တော်တွေ့လာတယ်တွေ့လာတော့အခုကျွန်တော်ဒါဆိုရင်ဒီမှာထွက်တဲ့အငွေ့တွေကိုဆိုလို့ရှင်ကျွန်တော်စိုက်လို့သုံးလုံးနဲ့အိုးလေးသုံးလုံးနဲ့ကျွန်တော်တို့ဖြတ်ပြီးတော့ရှင်းလိုက်လို့ရှင်သူကကိုပဲထွက်လာလို့ရှိရင်ရေမှာတော့တခါလေးရိုက်ပြီးထွက်လာတာအငွေ့လုံးဝမထွက်တော့ဘူးအဲ့လိုရေဆိုလို့ရှိရင်လည်းကျွန်တော်ကဟိုအရှိတကံလောက်ပဲကျွန်တော်ရေတန်းနဲ့လျှော်တာအဲ့ဒီကလျှော်လို့ထွက်လာတဲ့ကောင်အနယ်စစ်ကန်နှစ်စစ်မှာစစ်ပြီးွားတော့ထွက်လာတဲ့ဟာကိုကျွန်တော်ကရေတန်းကိုပြန်ယူပြီးကျွန်တော်ကနောက်က pressure ဆက်တယ်ကိုကျွန်တော်အဲ့ကောင်နဲ့ပြန်ပေးတာ pressure ထွက်လာတဲ့ကောင်ကျတော့သူကအနယ်အနှစ်တွေပါတယ်အကုန်ပါလာအဲ့ဒီကောင်ကမှကျွန်တော်ကနောက်ထပ်အနယ်စစ်ကန်နှစ်ကန်နဲ့ကနေဖြတ်ပြီးတော့မှကျွန်တော်တို့ဒီဒါစက်မှုစုံမြောင်းတဲ့ကိုဆွန့်ပစ်တာပေါ့နော်ကိုကုန်ကြမ်း9တန်လောက်ကုန်ဒီ plastic mic 9တန်လောက်ပေါ့အဲ့ဒီကော်သီးတွေထုတ်ထားတော့ဒုတိယအပိုင်းဖြစ်တဲ့အခုဆက်ကတော့နှလုံးဆိုတော့အဲ2တန်ဝန်းကျင်လောက်ပေါ့2တန်နဲ့2တန်ငွဲကြားလောက်မှာထုတ်နေတယ်အဲ့ဒါဒီကဟိုကုန်ကြမ်းတော့ semi brush တဲ့ကော်သီးတော့ပုံနာပေါ့လေသုံးမရတဲ့လူတွေကိုဒုက္ခပေးပါတယ်ဆိုတဲ့ပစ္စည်းကနေဥရောပဒီ fiber လုပ်ငန်းမှာအထောက်အကူပေးတဲ့ပစ္စည်းဖြစ်လာတဲ့ခါကျတော့သူတို့သူ့ရဲ့ကွာခြားမှုကအများကြီးဖြစ်တယ်တပည့်အများကြီးပဲအဲ့ခါကျတော့အကျိုးပြုမှုကတော့ဒါအတော်တိုင်းတာခက်